ဒီ season ကိုအဓိကကူညီပံ့ပိုးပေးထားတာကတော့သွားပိုးပေါင်းမဖြစ်အောင်နေစဉ်ကာကွယ်ပေးတဲ့ signal သွားရိုက်ဆေးမှဖြစ်ပါတယ်။သွားကြိုက်တာမတက်တာတည်းဦးမရဲ့။ငင်သွားကြိုက်တာမတက်တာတည်းလား။ဟုတ်တယ်။ငါတို့ဒီလိုလုပ်ကြည့်ပါ။ဒီစားရည်လေငုံကြည့်လိုက်တက်တာပါလေ။တကယ်တက်တာမလား။အမကဘယ်သူကပြောရလဲ။ငါရင်ကလူကြီးတွေလောက်တာမြင်ဘူးလား။တကယ်တက်တာလားမတက်တာလားတော့ငါလည်းသိချာမသိစမ်းကြည့်ပေါ့ဒါဆိုလို့ရှိရင်ကျွန်တော်တို့မိသားစုတွေအကုန်လုံးတိသွားအောင်ဆရာကိုမေးကြည့်တိုင်းကောင်းမယ်ကောင်းတယ်အေးအခုလိုမျိုးသွားရိုက်ကြိုက်လာပြီဆိုလို့ရှိရင်အရင်တော့သွားနဲ့ပတ်သက်ပြီးတော့ဂရုမစိုက်ခဲ့တာညောင်းနှားရပြီထင်ပါတယ်အဘာပဲပြောပြောသွားကြိုက်တယ်ဆိုတာသွားကိုကအချိန်တိုင်းတာဘလောက်ပဲတိုးတိုးလေးမှပဲဖြစ်ဖြစ်သိစားဂရုမစိုက်လိုက်ဘူးဆိုရင်သွားဖို့ပေါက်တယ်သွားမကောင်းတာရှိနေတဲ့အခါမှာသွားကြိုက်တဲ့ဝေဒနာတော်တော်လေးကိုအနှောက်ယှက်ပေးပါတယ်အထူးသဖြင့်အလုတ်ကောင်းကောင်းလည်းမလုံးနိုင်တော့ဘူးအစားတော့လည်းကောင်းကောင်းမစားနိုင်တော့ဘူးဆိုတော့သွားကြိုက်တာတော်တော်ဆုံးပဲပြဿနာဖြစ်နေပြီပေါ့နော်ဘာပဲလို့စိတ်မပူပါနဲ့နောက်တော့ဒီနေ့ health fit အစီအစဉ်ကနေပြီးတော့သွားမှာဒီလိုမျိုးသွားကြိုက်တာမျိုးဖြစ်လာပြီဆိုလို့ရှိရင်ဘလို့ကာကွယ်လို့ရလဲဘလို့ကုသလို့ရလဲဖြစ်လာရင်မြန်ပြအောင်လို့ဘာလို့လုပ်ရလဲဆိုတာကိုဆရာဒေါက်တာကျော်ရှင်မအောင်ဖိတ်ခေါ်ပြီးတော့ပြပြမှာဖြစ်ပါတယ်။ဆရာဒေါက်တာကျော်ရှင်မအောင်ဖိတ်ခေါ်ပါရှင့်။ကျေးဇူးတင်ပါပါ။ကျေးဇူးတင်ပါခင်ဗျာ။ဟုတ်ကဲ့။ကျေးဇူးတင်ပါတယ်။ဒီနေ့မှာဆိုဆရာရောက်လာပြီးတော့လောင်းလို့ health fit အစီအစဉ်မှာဒီသွားကြိုက်တာနဲ့ပတ်သက်ပြီးပြပြမှာနော်ဆရာ။အပထမဆုံးအကြောင်းဆရာအခုခုနကပြသွားသလိုပုံထဲမှာဆိုဟိုသွားကြိုက်ပြီဆိုရင်ပြောမလာပြောအလုပ်ပြက်ကင်ပြဖြစ်တယ်ပေါ့နော်။ကိုယ့်ရဲ့အလုပ်တွေလည်းအယုံမဆိုင်နိုင်ဘူးအစားတောင်လည်းမစားနိုင်ဘူးဆိုတော့အပထမဆုံးသွားကြိုက်တာဘာကြောင့်မလို့ဖြစ်လဲဆိုတာဆရာရင်ဆုံးပြပြပေးပါဟုတ်ပါဘူးကျွန်တော်ပါဇက်တင်မှာသွားကြိုက်တယ်လို့ပြောရပါဘောเนาะသွားကြိုက်ပြီဆိုရင်တော့ကျွန်တော်တို့ဒီခန္ဓာကိုယ်ထဲမှာနှစ်ခုရှိတယ်ပြောခုဆိုပထမတစ်ချက်သွားကြောင်ဖြစ်နိုင်တယ်တပုံကြောင်ဖြစ်နိုင်တယ်ဘုံကြောင်ဖြစ်နိုင်ဆိုတော့သွားကြိုက်လာပြီဆိုရင်လူတစ်ယောက်ကဒီရောဟာဒီခုရှိချင်းကြိုက်လာတာမဟုတ်ဘူးလွန်ခဲ့တဲ့3နှစ်လောက်ကတည်းကသွားပိုးစားလာတဲ့အစားနေဖြစ်ဖြစ်နေဆိုးလာတာပေါ့အဲ့လို့ဆိုတော့ကျွန်တော်ပထမဆုံးသွားပိုးစားတဲ့အနေအထားတစ်ခုကျွန်တော်စကြည့်မယ်စကြည့်ခါကျရင်သွားပိုးစားလာပြီဆိုရင်အပေါက်လေးစားဖြစ်လာတယ်အပေါက်လေးစားဖြစ်လာပြီဖြစ်ဖြစ်နေအရောင်တွေပြောင်းလာတယ်ပြောင်းပြီးတော့ကျွန်တော်သွားကျင်လာတယ်အဲ့ဒီမှာသွားနားတဲ့တန်လုံးဝမရှိသေးဘူး။ပြီးတော့ကျွန်တော်သွားတဲ့မှာကျွန်တော်တို့သွားကိုထောက်မှန်ထားတဲ့အာယုံကြောသေးသေးလေးတွေရှိတယ်။ဟုတ်ကဲ့ဆရာ။အဲ့အာယုံကြောသေးသေးလေးကတဖြည်းနဲ့ရောင်းလာပြီးတော့သွားကိုက်တဲ့ဝေဒနာဆက်ဖြစ်လာတယ်။အဲ့ဒီမှာဆိုရင်ကျွန်တော်တို့ဒီသွားနဲ့ပတ်သက်ပြီးတော့အခြေအနေအရန်ဆိုးဝါးလာပြီးဆိုတာကိုလုံးဝကိုတတိပြုတင်တယ်။အဲ့လိုမျိုးအနေထားဖြစ်ပြီးဆိုရင်သွားရဲ့နောက်ဆုံးအဆင့်ရောက်သွားပြီ။အဲ့လိုမျိုးဆိုကျွန်တော်တို့အနေနဲ့ကျတော့ဒါအဆိုးဝါးတန်တစ်ခုဖြစ်လာပြီဆိုရင်ကျွန်တော်သွားကိုဒီသွားကိုကျွန်တော်တို့ထိန်းလို့ရပြီလား။တော်တော့ဒီတော့ဖေးရမှာလားအဲ့ဒါပဲကျွန်တော်စဉ်းစားဖို့ရှင်အားကြောင့်မို့လို့ကျွန်တော်တော့ကိုက်တဲ့ဝေဒနာခံစားနေရပြီဆိုရင်တော့တခြားရဲ့တန်ဖိုးကတအားကိုကျသွားပြီပေါ့အဲ့ဆိုတော့ကျွန်တော်သွားနေပတ်သက်ပြီးတော့ဝေဒနာတော်တော်ဆိုးရနေပြီဆိုတော့သတိပြုမှုစီဟုတ်ကဲ့ပါဟုတ်ကဲ့ဟိုဆရာပြောလိုက်တော့ပို့ပြီးတော့ရှင်းသွားတယ်ကျွန်တော်မိမကသွားကိုက်တယ်ဆိုလို့ရှင်နေအော်နည်းနည်းကိုက်တာပါဆိုပြီးတော့လွယ်လွယ်ကူကူဖြစ်ရှင်းလိုက်ကြတယ်အခုဆရာပြောမှာပဲသွားကိုက်တာတကယ်အချိန်အကြာကြီးကိုအချိန်ယူပြီးတော့ဖြစ်လာတာပေါ့နော်နောက်တစ်ခုကဆရာအဲ့လိုမျိုးရုပ်တရက်သွားဆိုးဆိုးဝါကိုက်လာပြီဆိုလို့ရှင်ဘယ်လိုမျိုးရောပါတတ်တာကိုပြုလုပ်နိုင်သေးလဲဆရာဟုတ်ကဲ့အဲ့လိုမျိုးပေါ့ကျွန်တော်ခုနကပြောသလိုပေါ့နော်ဒီသွားကိုက်လာပြီဆိုရင်ကျွန်တော်ဒီပါဇက်ထဲမှာဘာများဖြစ်နေလဲဆိုကိုယ်အရင်ဆုံးစကြည့်ပေါ့ပထမအပေါက်ရှိနေတယ်အဲ့အပေါက်ထဲမှာအစာများအများကြီးဝင်နေလားအစာတွေအများကြီးဝင်နေပြီကျွန်တော်စာကိုတက်နိုင်လားရအောင်ထုတ်မယ်ဟုတ်ပြီနော်ပြီးရင်နောက်တစ်ခုကတောင်းကတဖုံးကရောင်နေလားအဲ့ဒါကိုကြည့်ရမယ်အဲ့ဒါဆိုရင်အဲ့တဖုံးရောင်နေများကျွန်တော်တပတ်တန်လေးကိုအပြော့အနေနဲ့တဖုံးကနေဖိတိုက်ပြင်မယ်အဲ့ချိန်မှာကျွန်တော်သွေးတွေပါထွက်လာတယ်နောက်ပြီးတော့ဒီတောင်းကိုက်ဝင်လာလေးနည်းနည်းပေါ့တော့တယ်နောက်ခုဒီလိုအလွေတကူနီးဆုံးကတော့ကျွန်တော်ဒီစားရည်နွေလေးနဲ့ပလုတ်ချင်းပေးမယ်စားရည်နွေနဲ့ငုံပေးမယ်ပေါ့ပလုတ်ချင်းလာတဲ့ငုံပေးတာပို့အဆင်ပြေအောင်ပေါ့နော်ငုံပြီးတော့ကျွန်တော်ဒီခဏလေးစောင့်ကြည့်လိုက်တယ်ဒီလိုပုံမှန်လက္ခဏာတစ်ခုပေါ့အရန်ဝေဒနာဆိုးဝါးလာပြီဆိုရင်တော့ကျွန်တော်တို့ဘလို့ပဲလုပ်လို့နားလာမှာပဲအဲ့လိုမျိုးအနေထားဆိုရင်တော့ကျွန်တော်သွားစီခံအောင်အမြန်ဆုံးသွားစီခံပါတယ်ဟုတ်ကဲ့အခုလိုသွားကြိုက်တဲ့ဝေဒနာကိုတတ်တာပြောက်ပြင်းအောင်ညီနန်းနေပေးရဆရာကိုကျေးဇူးအများကြီးတင်ပါတယ်ဆရာကျေးဇူးပါဆရာနည်းနည်းပြောက်ပြင်းအောင်လို့တည်ထားလေးလိုက်နာအောင်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်ဆရာကနေပြီးတော့သွားကြိုက်တာနဲ့ပတ်သက်ပြီးတော့ဘာကြောင့်မို့လို့ဖြစ်တယ်လဲဒါဟုတ်ဘယ်လိုကာကွယ်လို့ရလဲဆိုတဲ့အကြောင်းအရာတွေကို health fit အစီအစဉ်အခြေရပြဿနာတွေပြပြပေးပြီးပါပြီဒီတော့ဆရာခုနကပြောသလိုပဲသွားဆိုတာရုပ်တရည်ယောဂဝိညာဉ်ပေါ်လာတဲ့အခါမှာခံစားရတဲ့ဝေဒနာတစ်ခုလည်းပဲပျောက်သွားအောင်လုပ်မယ်ဆိုတော့မမှန်ပါဘူးရင်ရှည်သွားရဲ့ကျန်းမာရေးကိုထိန်းထားနိုင်မှသာကိုယ့်အတွက်ကောင်းမွန်တဲ့သွားရည်ကိုပိုင်ဆိုင်ပြီးတော့တနည်းတာလှူရှားမှုတွေလည်းပေါ်ပါပြီးတော့အသက်ဝင်နေမှာဖြစ်ပါရဲ့ရှင်ဒီနေ့မှာဆိုလို့ရှိရင်ပြဿနာတွေကိုသွားကျန်းမာရေးနဲ့ပတ်သက်ပြီးတော့ဘုဟုသကောင်များစွာနဲ့တင်ဆက်ပေးသွားတဲ့ health fit အစီအစဉ်ဆိုရင်တော့သွားဖို့ပေါ့မဖြစ်အောင်နေ့စဉ်ကာကွယ်ပေးတဲ့ signal တိုင်းစီရနေကူညီပံ့ပိုးပေးထားတာဖြစ်ပါရှင်။နောက်နေ့မှလည်းချစ်ရတဲ့ပရိသတ်တွေအားလုံးကို health fit အစီအစဉ်ကနေကျန်းမာရေးဗုဒ္ဓဘာသာအနေနဲ့ပြန်လည်ပြီးတော့တွေ့ဆုံပါမယ်။အခုတော့နှုတ်ဆက်ပါရှင်။ Bye
ဒီစီဇန်ကိုအဓိကကူညီပံ့ပိုးပေးထားတာကတော့သွားပိုးပေါင်းမဖြစ်အောင်နေ့စဉ်ကာကွယ်ပေးတဲ့ Signal သွားရိုက်ဆေးမှဖြစ်ပါတယ်။